大家好，今天我们练习阅读，题目是我的假期计划。老师第二个已经从沙巴人发表了呢。这个来发记啊，我的假期计划。这个暑假我打算去海边旅行，我已经订好了酒店，也准备好了行李。每天早上我想在海边散步，看日出。中午我会和朋友一起吃海鲜，晚上在沙滩上聊天，看星星。除了玩，我还想学游泳。以前我不会游泳，这次想学会。我觉得假期应该既放松又学到新东西。我希望这个暑假能过得开心，也希望拍很多照片，留下美好的回忆。然後裏邊呢，說把那邊記咩？我的假期計劃，假期ဆိုတာကကြတော့အားလရက်ပေါ့နော် holiday အဲ့တော့我的假期計劃ဆိုတာက plan နော်အစီအစဉ်ငါရဲ့အားလရက်အစီအစဉ်ပေါ့နော်အဲ့တော့这个暑假ဆိုတာဒီ summer vacation နွေရာသီကျောင်းပိတ်ရက်ပေါ့နော်နွေရာသီကျောင်းပိတ်ချိန်这个暑假အဲ့တော့ဒီနွေရာသီကျောင်းပိတ်ရက်မှာတဲ့我打算စီစဉ်ထားတယ်去海边ဆိုတာကမ်းခြေဘက်ပင်လယ်ဘက်ကိုသွားမှာပေါ့နော်ကမ်းခြေသွားမယ်ပေါ့海边旅行အဲ့တော့ကမ်းခြေဘက်ကိုခရီးသွားမယ်လို့စီစဉ်ထားတယ်旅行ဆိုတာခရီးထွက်တာနော်我打算去海边旅行အဲ့တော့ကမ်းခြေဘက်ကိုသွားမယ်ပေါ့ကွာသွားမယ်လို့စီစဉ်ထားတယ်我已经订好了酒店订ဆိုတာက booking လုပ်တာနော်酒店ဆိုတာကhotel တဲခိုခန်းပေါ့နော်တဲခိုခန်း hotel ကိုbooking လုပ်မယ်အဲ့တော့ hotel ကို booking လုပ်တယ်ပေါ့ booking လုပ်တဲ့အခါမှာ好လဲဆိုတာပြီးသွားတာ我已经好လဲလုပ်ပြီးသွားပြီ我已经订好了酒店က hotel ကိုလည်း booking လုပ်ပြီးသွားပြီ也準備好了行李ပြီးတော့準備好了ဆိုတာပြင်ဆင်ပြီးသွားပြီ行李ဆိုတာကခရီးဆောင်တက်တာနော်ပြောရရင်ဟိုပေါ့ခရီးဆောင်အိတ်တွေပေါ့နော်ခရီးဆောင်တက်တာတွေကိုပြင်ဆင်ပြီးသွားပြီ hotel လည်း booking လုပ်ပြီးသွားပြီအိတ်တွေလည်းပြင်ပြီးသွားပြီအဲ့တော့每天早上အဲ့မှာတော့ရောက်လို့ရှိရင်每天早上ဆိုမနက်တိုင်းဆိုတော့ဗာလဲဆိုတော့ဒီ海边ကိုရောက်လို့ရှိရင်နော်ရောက်တဲ့သူဘယ်နှစ်ရက်နေမလဲကွာ3ရက်လား4ရက်လားအဲ့မနက်ခင်းတိုင်းကိုပြောတာနော်每天早上မနက်တိုင်း我想在海边散步我想ဖြစ်ချင်တာ在海边ကမ်းခြေမှာ散步လမ်းလျှောက်ချင်တယ်တဲ့မနက်ခင်းတိုင်းပင်လယ်ကမ်းခြေကိုသွားပြီးလမ်းလျှောက်ချင်တယ်看日出ဆိုတာနေထွက်တာကို看ကြည့်ချင်တယ်နော်中午နေ့လည်ခင်းကြတော့我会和朋友一起吃海鲜ကျွန်တော်ကတကယ်ချင်းနေနဲ့တူတူ海鲜ဆိုတာကပင်လယ်စာနော်ပင်လယ်စာစားခြင်းနဲ့晚上ညကြတော့在沙滩ဆိုတာကကြပါလဲဆိုတော့ကမ်းခြေကသဲတောင်မြင်ကိုပြောချင်တာနော်သဲတောင်မြင်ပေါ်မှာတဲ့သဲတောင်မြင်ပေါ်မှာ聊天စကားပြောမယ်看星星ကြယ်တွေကိုကြည့်မယ်星星ဆိုတာကြယ်တွေနော်အဲ့တော့ကြယ်တွေကြည့်မယ်အဲ့တော့သူ့ရည်ရွယ်ချက်ကပါလဲဆိုရင်မနက်ခင်းမှာ海边散步ကမ်းခြေသွားပြီးလမ်းလျှောက်မယ်နေထွက်တာကိုကြည့်မယ်နေ့လည်ခင်းမှာဆိုလို့ရှိရင်တကယ်ချင်းနေတဲ့တူတူပင်လယ်သာစားမယ်ညရောက်လို့ရှိရင်ကမ်းခြေမှာထိုင်ပြီးတော့စကားပြောမယ်နေထွက်ကြယ်တွေကိုကြည့်မယ်နော်နေထွက်တာဖြစ်ကုန်အဲ့တော့ချူလဲဝမ်ဆိုတာကချူလဲဆိုတာဒါအပြင်ပြီးသွားရင်ပေါ့နော်ချူလဲဟိုင်ကသူကဒီ grammar pattern တစ်ခုပေါ့နော်ချူလဲဝမ်ကလဲပတ်ပြီးသွားလို့ရှိရင်ဝဟိုင်းရှာဝမ်းဆိုတော့လဲပတ်တာကစားပြီးတာပျော်လို့ပြီးသွားရင်ပေါ့ကွာနော်ဒီလိုတွေသူတို့ဒီလုံးချင်ရတယ်လို့ပြီးသွားပြီဆိုရင်ပေါ့我还想学游泳ပြီးရေကူးလဲတင်နေတယ်对也没顾得不呢他不会游泳那因为他不会游泳所以他想学游泳然后对啊也顾定呢以前我不会游泳以前အရင်တော့က我不会游泳ကျွန်တော်ကရေမကူးတတ်ဘူး这次ဒီတစ်ခါ想学会ဆိုတာတတ်အောင်သင်တာနော်ဝိဆိုတာတတ်တာအဲ့တော့ဒီရေကူးတတ်ချင်တယ်ရေကူးတတ်အောင်သင်နေတယ်လို့ပြောချင်တာ想学会以前我不会游泳这次想学会游泳ရေကူးတတ်အောင်သင်နေတယ်我觉得ကျွန်တော်ထင်တယ်ပေါ့နော်觉得စိတ်ထဲမှာထင်တယ်假期တောင်းပိတ်ရက်ကဒီအားလက်ရက်က应该ဆိုဖြစ်တဲ့နဲ့ကြည်ယုံဆိုတာလဲဒါဒီ grammar pattern တစ်ခုပဲเนาะ not only but also လို့ပဲကွာဒီကဒါမကလဲပဲဆိုတဲ့အဓိပ္ပာယ်ရတယ်
နော်ဒီ假期长辈日嘛အားလည်းရက်မှာပေါ့ကွာ应该既放松ဆိုတာ relax လုပ်တာအနားယူတာပြောချင်တာနော်အဲ့တော့ဒီအနားယူရုံနဲ့မကဘူးရှုပ်ရှိလို့ပဲနော်ဒီ放松က relax ဖြစ်တာစိတ်ကိုဒီပေါ်ပါပြီးတော့ relax ဖြစ်သွားရုံနဲ့မကဘူး又学到新东西ဆိုတာလေအရာအသစ်တွေပေါ့နော်အရာဝတ္ထုအသစ်တွေကိုလည်းသင်ယူခြင်းနဲ့တဲ့အဲ့တော့သူကနားယူရင်သူ့ကိုယ်သူဒီပေါ်ပါ relax ဖြစ်ရုံနဲ့မကဘူးအသစ်တွေကိုလည်းသူသင်ယူခြင်းနဲ့我希望咱们苗栗呢这个假期的阿拉爷妈能过得开心表现在片单内面路苗栗呢也希望拍很多照片拍咗ရိုက်တာဓာတ်ပုံရိုက်တာ照片ဆိုဓာတ်ပုံအဲ့တော့也希望拍很多照片ဓာတ်ပုံတွေအများကြီးရိုက်ခဲ့မယ်နော်ဓာတ်ပုံတွေအများကြီးရိုက်ဖို့ကလည်း苗栗呢留下ဆိုတာခြံထားခဲ့တာပေါ့နော်美好的回忆美好的လှပတဲ့回忆ဆိုတာ memory ဒီအမှတ်တရတွေပေါ့နော်အမှတ်တရတွေအများကြီးလဲလှပတဲ့အမှတ်တရတွေခြံထားနိုင်မှုရအတွက်ညော်လင်းနေအဲ့တော့ဓာတ်ပုံရိုက်ခဲ့မယ်နော်အဲ့တော့ဒီချက်တီဒါ ABCD ပဲရွေးရမှာပဲเนาะ维珍的主人公这个暑假打算去哪里旅行အဲ့တော့ဒီ essay တွေကတဲ့အဓိကလူကပေါ့เนาะအဓိကသဆောင်ကသူကဒီ summer မှာသူဘာသွားလုပ်မှာလဲ summer vacation မှာသူရဲ့နေရာဒီအားလည်းရက်မှာ打算去哪里旅行ဘယ်ကိုသွားပြီးတော့ခရီးထွက်မယ်လို့စီစဉ်ထားလဲ山上到某海边赶紧城市မျိုးဒါကြတော့ရှမ်းswingဆိုတာကကြတော့ဟိုရွာပေါ့နော်အဲ့တော့ဘယ်ကိုသွားမှာလဲအဲ့တော့သူပဲသွားမှာလဲပင်ကန်းကြီးသွားမယ်海边 B ပေါ့နော်နောက်တစ်ခု他每天早上打算做什么သူမနက်တိုင်းမလုပ်မှာလဲအဲ့ရောက်ရင်游泳ရေကူးမယ်看日出နေထွက်တာကြည့်မယ်吃海参ပင်လယ်သားလေးစားမယ်ဖိုင်ကြောက်ပြဓာတ်ပုံရိုက်မယ်အဲ့တော့မနက်တိုင်းသူမလုပ်မှာလဲတခုရွေးပေးနော်နောက်တစ်ခု他想在假期学会什么技能ဆို skill ကိုပြောချင်တာ skill အတစ်တခုသူဘာ skill ကိုသူသင်နေတာလဲပြောရအဲ့မှာသူဘာသင်နေတာလဲ做饭ထမင်းချက်တယ်游泳ခြေကူးတယ်တာလန့်ချုံ basketball ကစားတယ်唱歌ဆိုတာကတချင်းဆိုတယ်အဲ့လေးခုတွေကပဲဟာလေနော်နောက်တစ်ခု他希望假期过得怎样ဆိုတာကဒီအားလည်းရဖြတ်တန်းတာဘလိုမျိုးလို့ထင်လေတဲ့အဲ့တော့ကျင်းကျန်းဆိုတာက nervous ဖြစ်တာနော်开心表示呢无聊ဆိုတာကကြတော့ပြင်းစရာကောင်းတယ်ပေါ့ကွာမန်လူဆိုတာအလုံးများတာနော်အဲ့ဒီမှာဒီလေးခုတွေကပဲဟာလေနောက်တစ်ခုအဲ့တော့维珍最后一季留下美好的回忆中အဲ့တော့သူရဲ့ဒီ essay တွေကနောက်ဆုံးစာကြောင်းပေါ့နော်留下美好的回忆ဆိုတဲ့စာကြောင်းတွေကတဲ့回忆最接近的意思是回忆ဆိုတဲ့အဓိပ္ပာယ်အနည်းဆုံးအဓိပ္ပာယ်က回忆ရဲ့အနည်းဆုံးအဓိပ္ပာယ်ကဘာလဲတဲ့回忆ဆိုတာ礼物လက်ဆောင်လားနော်ကြောက်ဖြန့်ဓာတ်ပုံလားရှမ်းဖာနီလန်းလားနော်ဒါစဉ်းစားပုံစဉ်းစားနေတွေးခေါ်ပေါ့နော်အခု记住的事情记住的မှတ်မိနေမဲ့အရာတွေလား回忆ဆိုတာဘယ်အရာလဲဒါ ABCD ဖြေပေးဘယ်ဟာလဲဆိုတာနော်အဲ့တော့ကြာပြီပြီးသွားပြီထပ်မဖြတ်ထပ်ပြီးတော့မဖတ်ပြတော့เนาะအဲ့တော့ကိုယ့်ကိုဖြည့်ကြည့်ပါကဲအားလုံးပဲရှာစစ်ခဲ့ကြ加油